မင်္ဂလာပါခင်ဗျာအဲကျွန်တော်ဒီနေ့အင်္ဂလန်နိုင်ငံလန်ဒန်မြို့မှာနေ့လယ်မွန်လွယ်ပိုင်း 12:45 မိနစ်ကျွန်တော်တို့15မိနစ်လောက်ပဲကျွန်တော်ပြောပါမယ်အမ်ဒီပြောချင်တဲ့ပထမဆုံးအချက်ကတော့ကျွန်တော်တို့အခုလို CDM ပေါ့နော်အာနာဖီဆန်ရေးစစ်အာနာရှင်ဖီဆန်ရေးအဖွဲ့အမ် you know ယုံကထွက်ဟုတ်လားဒီဇန်နဝါရီကိုပြည်သူလူထုကိုဒီကထိန်းချုပ်နှိပ်စက်တဲ့စစ်အာဏာအန်ရရှိအန်စစ်အာဏာရှင်ဇန်နဝါရီပြုတ်ကြဖို့ကနံပါတ်1အရေးကြီးဆုံးဖြစ်ပါတယ်ဒီအချိန်မှာဒီကျွန်တော်တို့ဗမာပြည်မှာရှိတဲ့ပြည်သူပြည်သားတွေအားလုံးဘာသာမယွေးလူမျိုးမယွေးဘာသာမယွေးအလွှာအတန်းအစာအမျိုးမျိုးခြေရွာမှာပဲနေတာဖြစ်ဖြစ်မြို့ကြီးတွေမှာပဲနေတာပဲဖြစ်ဖြစ်ကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးလူအဖွဲ့အစည်းတွေမှာနေတဲ့ပုံကိုယ်တွေပဲဖြစ်ဖြစ်ဒီပြည်တွင်းဒုက္ခတွေစစ်ပြေးအဖွဲ့အစည်းဟဲ့လားလူအဖွဲ့အစည်းအရေးတွေပဲဖြစ်ဖြစ်အများသိထားမှာကဗမာပြည်ရဲ့ပုံရံသူလက်ရှိအနေအထားမှာဗမာပြည်ရဲ့ပုံရံသူပြည်သူရဲ့ရံသူတရားဓမ္မနဲ့အညီမဆက်ဆံတဲ့မပြုတ်ကျင့်တဲ့မင်းကျင့်တရားနဲ့မညီတဲ့အာဏာအလွဲသုံးစားလုပ်တဲ့လူဒီလူကမင်းအွန်လိုင်းပဲဖြစ်ပါတယ်ဒီမင်းအွန်လိုင်းကိုဟလာကမ္ဘာအပြည်ပြည်ဆိုင်ရာမှာရှိတဲ့အပြည်ပြည်ဆိုင်ရာရာဇဝတ်မှုခုံရုံးကဒီလာမဲ့တစ်နှစ်နော်အလွန်ဆုံးကြာရင်နှစ်နှစ်အတွင်းမှာလူသားမျိုးနွယ်စုတွေကိုဖြစ်စီချေမုံနော်နိုင်ငံကလူနဲ့သိန်းနဲ့ချီပြီးတော့နော်ထွက်ပြေးရတဲ့ဒီရိုဂျာအမျိုးသားအမျိုးသမီးတွေရဲ့ဒုက္ခရောက်မှုဒုက္ခပေးမှုရွာလေးရာlayer 400 villages you are layer ကိုအမြောင်းနဲ့ထုမီးရှို့တနတ်နဲ့ပြစ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မင်းအောင်နိုင်အာနာသိန်းတဲ့ကောင်မင်းအောင်နိုင်ကိုနော်တရားစီရင်ဖို့လုပ်ပါလိမ့်မယ်အပြည့်ပြည့်ဆိုင်ရာမှာဖန်ဝင်ရန်ထုတ်ပါလိမ့်မယ်ဟုတ်လားသူအာနာဆက်ရှိတဲ့အချိန်မှာနော်တနတ်ကင်ပြီးတော့ဗမာပြည်ထဲမှာကျွတ်လို့တွင်ထဲမှာအောင်းနေလို့ရပြီမဲ့တစ်ချိန်မှာနော်ကျွန်တော်တို့အနှိမ့်စသဘောနဲ့အာနာကိုလွှတ်ရတဲ့အနေအထားဥနေဝင်းကြီးကြည့်လိုက်ဘလောက်တိုင်းပြည်ကိုဒုက္ခပေးခဲ့တယ်လဲဟုတ်လားဒီဥနေဝင်းကြီးကသူ့အိမ်အင်းအားကံဘိန်အိမ်ဘေးမှာလူအမုန်းခံအတိုင်းပြည်လုံးရဲ့စတွေးကွက်ထဲမှာမျောပြီးတော့အတုပချတဲ့အခါမှာသူ့အတွက်အုတ်ဂူလေးတစ်ခုတောင်မှနော်မရသွားတဲ့အာနာရှင်ကြီးတန်ဝေကယူဖို့အလွန်ကောင်းပါတယ်စဉ်းစားကြည့်ပါဥနေဝင်တစ်ချိန်လုံးကရှန်ရှန်တောက်အာနာရှင်ကြီးတယောက်ပေတဲ့အခါမှာပြာလေးတွေကိုလှိုင်းမြစ်ထဲမှာသွားပြီးတော့သူ့ရဲ့အယိုးပြာကိုလွှန့်ပြရတဲ့အနေအထားဘာလို့လဲဆိုတော့အုတ်ဂူဘိုးချောင်းအောင်ဆိုင်ရဲ့အုတ်ဂူလိုဥသံရဲ့အုတ်ဂူလိုဆရာသခင်ကိုတော်မိုင်းရဲ့အုတ်ဂူလိုကြံခဲ့ရင်နောက်လာမဲ့နောင်လာနောက်သားတွေကဒီအုတ်ဂူကိုတော်မှဖျက်ဆီးမယ်ဆိုတာကိုကြောက်လို့ဥနေဝင်ကအုတ်ဂူတော်မတည့်ရတဲ့အနေထားမှာသေသွားပါလေနော်အဲအခုမောင်သန်းရွှေလဲလာသူ့အလှလဲလာပါလိမ့်မယ်နော်အဲသူဟလာမရဏသွားတဲ့အချိန်တင်ခါရသဘောနဲ့နော်ခန္ဓာကိုယ်ဆုတည်ပြီးတော့မြေဩဇာဖြစ်တဲ့အချိန်မှာသိပါလိမ့်မယ်ဒီလူတွေပြန်ပြီးတော့ဗမာပြည်ရဲ့သမိုင်းမှာလူအနေနဲ့နာမည်ကြံခဲ့မဲ့လူတွေမဟုတ်ပါဘူးအခုမောင်မင်းအွန်လိုင်းကလည်းဒီလိုပဲလုပ်နေပါတယ်ပြည်သူကိုမတရားနှိပ်စက်ဖို့ရန်ကုန်မြို့ကိုတပ်မ89ဟုတ်လားတကယ်ရှေ့တန်းမှာလက်နက်ကင်ချင်းချင်းတပ်ဖို့ထောင်ထားတဲ့တပ်မတွေကိုရန်ကုန်မြို့ကိုခေါ်လာမယ်မန္တလေးမြို့မှာခြောက်မယ်နော်
လူတွေကိုလောက်လေးနဲ့ပြစ်မယ်တနတ်နဲ့ပြစ်မယ်ခြောက်မယ်ဖမ်းမယ်ညကိုဝင်ရက်ဟလာဝယ်စီးမယ်အမျိုးသမီးအမျိုးသားတန်ကလူမျိုးမရွေးဘာသာမရွေးအကုန်နှုတ်နှိပ်ဆက်တဲ့အလုပ်တွေကိုခိုင်းနေတာကတက်ကလောက်တာမှန်ပေမဲ့တာဝန်အရှိဆုံးကတော့ဘိုးချုပ်မှုကြီးကာချုပ်လို့ခေါ်တဲ့မင်းအောင်လှိုင်ကတာဝန်အရှိဆုံးပါနော်အာနာရှိတဲ့လူထိတ်ဆုံးမှာနံပါတ်1တာဝန်ရှိဆုံးကမင်းအောင်လှိုင်ဖြစ်ပါတယ်ဒီတော့တမတော်သားတွေကိုကျွန်တော်တို့ကမုန်းစရာမလိုပါဘူးလက်ကင်ဒုတ်ဟုတ်လားအာနာရှင်ရဲ့လက်ကင်ဒုတ်ဖြစ်တဲ့အချိန်မှာတမတော်ကိုကျွန်တော်တို့ကပြစ်ပြစ်နဲ့နဲ့ပြောမယ်ဆန့်ကျင်တယ်ဒီတမတော်သားတွေကပြည်သူသည်အမိပြည်သူသည်အဖဆိုတော့ဆန္ဒမျိုးနဲ့ပြည်သူဘက်မှာရက်ပြီမယ်ဆိုရင်ဘယ်အဆင့်ဘိုးချုပ်ကြီးပဲဖြစ်ဖြစ်ဒုတိယဘိုးချုပ်ကြီးပဲဖြစ်ဖြစ်နော်နောက်ဆုံးများအာနာသိမ့်တဲ့အထက်မှာမတတ်တာလို့ပါသွားတဲ့နော်ဘိုးချုပ်ကြီးတွေပဲဖြစ်ဖြစ်ဒါမတတ်တာလို့ပါတယ်ဆိုတာဒါနာမည်ပါတိုင်းဒီအာနာသိမ့်တာကိုလက်ခံတယ်လို့ကျွန်တော်တို့ယူဆလို့မရပါဘူးနော်ကျွန်တော်သိတဲ့ဒီဥနေဝင်အာနာသိမ့်တဲ့1962မှာကျွန်တော်နဲ့အလွန်ပေါ့နော်ကျွန်တော်တနေ့ကိုမနေ့9နာရီကနေည9နာရီလောက်ထိကျွန်တော်ခရီးစေးတွင်းကြပြောပြသွားတယ်ဘဘူးကြီးချစ်မြန်ဆုံးသွားပါပြီเนาะတော်လိုက်ကောင်စီဝင်เนาะအဆင့်မှာနံပါတ်5နံပါတ်6လောက်မှာပါပါတယ်เนาะဘိုးကျော်အောင်ကြီးရဲ့ပြီးလို့ရှိရင်တို့အထိတ်တန်းကပုံကူလေးပေါ့เนาะဒီကျွန်တော်တို့ဗမာတနက်ကင်တက်ရင်5မှာဒုတိယဟိုပေါ့เนาะတက်ရင်မှုသူ့ရဲ့တက်ရင်မှုကဘာလို့လဲဆိုတော့ဒီတချင်းဆိုတဲ့မတ်ဟေမာနေဝင်းတို့ရဲ့အဖို့ဘိုးဇေယเนาะ community နဲ့ပေါင်းပြီးတော့တောခိုသွားတယ်ဘိုးဇေယရဲ့လက်ထောက်နော်ဒုတိယတက်မှုဘုံမူကြီးချစ်မြန်ကကျွန်တော်ကိုပြောသွားပါတယ်ငါအာနာသိမ့်တဲ့ထက်မှာမပါဘူးကွာတဲ့နော်မနဲ့လင်းနဲ့မနဲ့လို့မနဲ့ခုနှစ်နာရီရှစ်နာရီတည်းကမြမအတန်ကကြင်ညာလိုက်မှငါနာမည်ပါတယ်နော်အာနာသိမ့်တဲ့ထက်မှာငါပါတယ်ဆိုတာငါတိလိုက်ရပါတယ်ဘုံမူကြီးချစ်မြန်ကကျွန်တော်ကိုသူကဗာဂျီးနီးယားသူ့အိမ်မှာ1994ခုကျွန်တော်ဟလာသူတေသနာလုပ်ပြီးစာရန်ပြုတဲ့အချိန်မှာကျွန်တော်ကိုသေသည်ချာချာပြောသွားတယ်ကျွန်တော်အတန်သွင်းတာကျွန်တော်ရှိမှရှိပါတယ်အဲ့တော့ဒီပေါ့နော်ဒီအာနာသိမ့်တဲ့အထဲမှာဘိုးချုပ်ကြီးတချို့ဘိုးချုပ်တွေနာမည်ပါမယ်အဲ့ဒီအထဲမှာလည်းဒင်ပြေးချက်ပြေးမထောက်ခံတဲ့လူတွေရှိတယ်ဆိုတာကျွန်တော်တို့သိပါတယ်နော်တိုင်းပြည်ကိုချစ်တဲ့စစ်ဘိုးချုပ်ကြီးတွေရှိသေးတယ်ဆိုတာကျွန်တော်သိပါတယ်ဒါပေမဲ့ဒီတက်ကနော်စစ်ဘိုးချုပ်ကြီးတွေကဒီအချိန်မှာတတိုင်းပြည်လုံးနော်လဲနေလေအောင်မြင်းဆောင်မကြအားလုံးကဟလာဒီပြည်သူကဒီအာနာသိမ့်တဲ့စနစ်စစ်ဘိုလ်ချုပ်တွေရဲ့ဘုဖနောက်မှာအနိုင်ကျင့်ခံရတဲ့အချစ်ဟိုဟိုစစ်တပ်ကိုပြန်ဟိုပေါ့နော်စစ်အုပ်ချုပ်ရေးကိုပြန်သွားဖို့အလားအလာမရှိပါဘူးเนาะဒါကြောင့်မလို့အဲ့လိုမရှိတဲ့အချိန်မှာဒီကျွန်တော်တပ်မတော်သားတွေတည်းကပြန်ပြီးတော့เนาะပြန်စဉ်းစားရမှာတကယ့်ကိုယ့်ကိုကိုတစ္ဆာရှိရမှာကကာကြုံမဟုတ်ပါဘူးเนาะတမတော်သားတွေတစ္ဆာရှိရမှာတမတော်သားတွေဆန္ဒကိုလိုက်နာခရမှာကပြည်သူရဲ့ဆန္ဒပြည်သူကိုတစ္ဆာရှိရမှာဖြစ်ပါတယ်အဲ့တော့တမတော်သားတွေအားလုံးเนาะကျွန်တော်တို့ကမိုင်းထောင်နဲ့တောင်းနဲ့ချီပြီးတော့ဝေးပြီးတော့နေတဲ့နေရာမှာနေတာကျွန်တော်တို့ကဟုတ်လားဗမာပြည်မှာဘလောက်ပြည်သူကเนาะဖက်စစ်တော်လှန်ရေးသဘောမျိုးအင်္ဂလိပ်ကိုလိုနီတော်လှန်ရေးသဘောမျိုးကိုတက်ကိုနော်တော်လှန်ရေးလုပ်နေတာတက်ကိုမုန်းလို့မဟုတ်ဘဲနဲ့တက်ကိုအလွဲသုံးစားဖြစ်လုပ်ပြီးတော့မိမိရဲ့စီးပွားရေးအာနာဆက်လက်တည်မြေအတွက်လက်ကင်တုပ်လို့လုပ်နေတဲ့လက်မညော့ဟုတ်လားစစ်ဘိုလ်ချုပ်တစုတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ပြောနောက်တစ်ခုကျွန်တော်ပြောချင်တာကတော့ဒီကိစ္စမှာဘယ်သူတွေပါလာလဲဆိုရင်ကျွန်တော်တီးတဲ့လောက်ကအာနာသိမ့်တယ်ဟုတ်လားအာနာရသွားပြီဆိုရင်အခါဘေးဥပုံညာဆိုတာဘယ်တော့မှမရှိပါဘူးဟုတ်လားကျွန်တော်တို့ဥပုံညာဆိုတာကိုလူငယ်ပန်းလူငယ်အများစုလည်းသိကြမှာပါနော်မသိဘူးဆိုရင်ကျွန်တော်တို့ဥပုံညာဆိုတာမင်းတို့မင်းခက်ကနော်စာရပေရဗမာပညာရှင်ကြီးနော်ဘေးရင်ရန်နီးယားတွေတက်သူကသူ့ကိုလာပြီးတော့မင်းတို့မင်းနဲ့ကနောင်မင်းကိုလောက်ကြံဖို့မြင်ကွန်းနဲ့မင်းကုံတိုင်း
မင်းသားနှစ်ပါးမင်းတို့ရဲ့သားတော်နှစ်ပါးကသူတို့ကြော်ပြီးတော့ညီဖြစ်တဲ့ကနောင်မင်းသားကိုအိမ်ရှိမင်းအယအယပေးလိုက်တယ်နော်အဲ့ဒါကိုမကြည်နှက်လို့ဟုတ်လားသားကိုပေးရမှာကိုညီကိုပေးလိုက်တာကိုမကြည်နှက်လို့နော်မင်းတို့မင်းကြီးကိုရောသူ့ညီဖြစ်တဲ့ကနောင်မင်းသားကြီးကိုသတ်ဖို့ကြံတာကြံပြီးတော့သူတို့ထီနန်းအာလာသိမ့်မယ်ဆိုလို့တာအဲ့ဒီမှာအခါတော်ဘေးဥချုပ်ဥပုံညာဆိုဥဒီတကယ်ဗမာပညာရှင်နော်စာရေးဆရာဘေးရင်ပညာရှင်ကိုသွားပြီးတော့မေးတယ်ဟိုကနီးရာဓာတ်ကိုကြောက်လို့တဲ့အောင်မြင်မဲ့နေနဲ့အချိန်နဲ့ရက်နဲ့တွက်ပြီးတော့ပေးလိုက်တယ်အဲ့ဒီမှာကနောင်မင်းသားဟလာကျွန်တော်တို့စန္ဒမုနိမန္တလေးမှာရှိတဲ့ဖျားနေရာမှာခေါင်းကိုဖြတ်ပြီးတော့အသက်ခံရပါတယ်နော်မင်းတို့မင်းကြီးကတော့လွတ်သွားပါတယ်အဲ့ဒီမှာနောက်ပိုင်းကျတော့ဥပုံညာကအခါပေးတယ်ဆိုပြီးတော့ဥပုံညာကိုပါပြောလိုက်မယ်ဆိုရင်တော့မင်းတို့မင်းလက်ထက်မှာတပ်ပြလိုက်တယ်ကျွန်တော်တို့ဒီ February 10ရက်နေ့အာနာမတရားသိမ်းလိုက်တဲ့အချိန်မှာဝင်ပြီးတော့အခါပေးတဲ့လူတွေရှိတယ်ဆိုတာအထဲမှာလူအလုံးသိကြမှာပါနော်ဒီအခါပေးတဲ့အထဲမှာအာနာသိမ်းဖို့အနောက်ကမီးရောင်မီးလောင်ရာလေပင့်ဆိုလုတ်ပြီးတာနိုင်ငံရေးအဖွဲ့23ဖွဲ့ရှိပါတယ်အဲ့ဒီမှာဒေါက်တာနေစင်လာတို့ထောင်ထားတဲ့အဖွဲ့တွေပါမယ်ဟုတ်လားအများကြီးပါတယ်အထဲမှာတိပါတယ်စာတွေထုတ်ကြတယ်နော် February လမတိုင်ခင် January လကတည်းကစာတွေထုတ်ပြီးတော့အာနာသိမ်းမှုနော်မင်းအွန်လိုင်းကိုတိုက်တွန်းတဲ့နိုင်ငံရေးအဖွဲ့တွေရှိပါတယ်ဒေါက်တာနေစင်လက်အပါအဝင်နော်နောက်တစ်ခါဒီယောမင်းကြီးစကဝိုင်းလှုပ်ပြီးတော့တိုင်းပြည်မှာရှိတဲ့ပြည်သူတွေအသိဉာဏ်တိုးဖို့ဆိုလှုပ်နေတဲ့ဥမင်းစင်နဲ့ဥအောင်သူငိမ့်တို့ဟုတ်လားသူတို့ကိုယ်တိုင်အသိခောက်ခဲ့နော်ပညာကြက်ရက်နဲ့မင်းအောင်လိုင်းကိုအာနာသိန်းတော်ကိုအခါပေးတယ်လို့သိရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ Ranger တွေကိုမတရားလူအုပ်စုတစုလုံးပြုတ်သွားအောင်နော်တမတော်ကလှုပ်တာဟူတမတော်ခေါင်းဆောင်တွေမင်းအောင်လိုင်းအထူးဖြစ်ပေါ့မင်းအောင်လိုင်းကလှုပ်တာဟူဝင်ပြီးတော့နော်ကာကွယ်ပေးတဲ့ညိုအုံးမြင့်အရင်တော့ဥသိမ့်စိန်လက်ထက်တုန်းကမြမငိမ့်ချိုင်းစင်တာလို့ခေါ်တဲ့ဟုတ်လားဒီ Peace Center မှာဝင်လှုပ်ခဲ့တဲ့ညိုအုံးမြင့်ကမင်းအောင်လိုင်းရဲ့အရက်သားဥပုံညာလုတ်တယ်ဆိုတာလဲကျွန်တော်တို့အထောက်အထားနဲ့ကျွန်တော်တို့သိရပါတယ်เนาะဒီထဲမှာအများကြီးပါတယ်နောက်တစ်ခုကဒီနိုင်ငံညာသတင်းမီဒီယာတွေမှာတက်ပြီးတော့ Al Jazeera တို့ဟုတ်လား Turkish ကဟိုက Turkey က TRT World တို့မှာတက်ပြီးတော့စစ်တပ်ရဲ့လုတ်ကင်မှုเนาะအခုအထူးသဖြင့်အာနာသိန်းအဖွဲ့ရဲ့လုတ်ကင်မှုတွေကိုအင်္ဂလိပ်လိုပညာရှင်တယောက်အနေနဲ့ TV ပေါ်မှာတက်ပြီးတော့ဒီကဘာလုံးသိအောင်နော်စစ်တပ်ကိုအာဏာသိမ်းတဲ့လူတွေကိုအကာအကွယ်ပေးနေပြီးတော့နော်ဆန္ဒပြတဲ့လူတွေကိုရှုံချပြောဆိုနေတဲ့ဒေါက်တာမင်းစောဦးနော်အဲသူလည်းတစ်ချိန်တော့ကဒီ Peace Center မှာပါပါတယ်နော်ဒေါက်တာမင်းစောဦးရှိတယ်အဲ့တော့ဒီလူတွေရဲ့အမည်ကိုကျွန်တော်တို့သိရမယ်နောက်တစ်ခါကျွန်တော်တို့ဒီဥပဒေပညာရှင်ဟုတ်လားဒီလူတွေအကုန်လုံးကတစ်ချိန်မှာဒီမိုကရေစီကိုအမိခံပြီးတော့နိုင်ငံညာမှာဟုတ်လားဒုက္ခတွေပေးတဲ့ပညာရှင်စနစ်နဲ့အမေရိကန်ကိုရောက်လာတဲ့လူတွေဖြစ်ပါတယ်မင်းစင်အောင်သူငိမ့်မင်းဇော်ဦးဟုတ်လားနောက်တစ်ခုတယောက်ရှိပါတယ်ဦးအောင်နိုင်ဦးအောင်နိုင်ဦးဟုတ်လားအရင်တော့ကဒီကျောင်းသားတက်မတော်က ABSDF ကကိုမိုးသီးဆောင်ရဲ့လက်ထောက်အောင်နိုင်ဦးလဲပါပါတယ် Peace Center ကပါเนาะဒီလူတွေကိုနောက်ခဏကျွန်တော်ပြောတဲ့ညိုအုံးမြင့်เนาะဒါတွေကအရပ်သားအခါတော်ဘေးတွေเนาะကျွန်တော်တို့ဒီမိုကရေစီနာမည်ဒီမိုကရေစီလှုပ်ရှားမှုတွေမှာပါဝင်မှုကြောင့်မလို့အခွင့်အရေးတွေ scholarship တွေပညာသင်ဆုတွေရပြီးတော့နိုင်ငံသားမှာပညာတွေသင်လာပြီးတော့တက်လာတဲ့ပညာကို
เมียออนไลน์ลูกก็มีตัวบิรอปอคาโดเบอุปงญาหลุจ่าอ่าวนายอูเมนโซอูเมนเซนเนาะญูอ้อมเนี่ยอ่าวตุนใหญ่ดีหลูเรเนี่ยนามเอออูนอกจากชื่อเดอแอนดรูสไลน์เนาะดิปัญญาอุบเรปัญญาเช่นดีหลูเรเนี่ยนามเอออูเราปิดูก็คุยตีเรมาเยบูโลบาเรเอนอกสองตะคู่เราเปล่าจินาเนาะ เจ้าหน้าที่ไหนกันมาเนาะอะคูอาณาพิษัยเลวช้ามุจิตนายงานลงตายจานเนี่ยปอลาบาเลยเนาะที่ปอลาราลปอลาราอุเชียนเนี่ยบิโรเจเยต้าเนาะอติปัญญาญาณชิชิอเมียวเมียนชิชิเนี่ยขวบบิโรอุสานะกะเจ้าหน้ารู้มิวเซตเตกยังกมากระเชนฮัลโหล อเมียวตมีเลยดิอเมียจีเวอเมียวตมีอเงเลยดิเจ้าเราตูมาอายุเวยิมาอายุเวเนาะอากงลงเชื่อมาทวีปีโรปีดูโอเนาะอาจารย์มาเผาพุเนาะยิงจันสัวสนาพยาบุสีกันชีบุเนาะดีชีบุเตียวเนี่ยเตียวเนี่ยตัวมะกวยบุเนาะอารมณ์เปล่าหน้าท้องจีจับเนาะเจ้าเราเรียกว่าบาดายี่ยะ ดูมิวสิกอย่างกูเย่ซีวายเอเซมเปียมูอย่างอะไรอยู่เชคคันบีโร่บางอย่างดูพี่เต้แม่เอาไหนเนี่ยเนาะเล็กกับโซซ่าเสบูเพื่อก็เลเจเช่ไต่ปีทาราพี่ป่ะเลยเช่นเนี่ยเนาะจันรู้แต่อันดมอปโอ้เลยไต่ปีทาราเลย ก็เช่นเนี่ยฉันนี่อยู่เลยไต่ปีทาวาเลยเต็นนี่นายเป็นมาชีเลยก็ยังนี่เนี่ยเนาะตัวดาริอยู่เลยไต่ปีมาเลยปูราบาดารีเนี่ยมุสลิมนี่อยู่เลยไต่ปีมาเลยเนาะอากงโน่ดีนายงานมาดีนายงานมาเนี่ยดีเยี่ยมดีเยี่ยกูต่อเนาะดีเทมาแต่กูชูดีสังกูซาบีจีลาเลยเอตูปูอเมียชพี่เต้ ไต้หนูปีดาหนีโกมานมาอาลงโอ้แต่ยาวเนี่ยเตียวเล็บปะไต้ปีบีโรมาลูเรียเมียจีเงจามาลูเรียดูข่ายมาลูเรียเชียนคุจามาตัวสีเลยเมียเมสุดเลยนี่เนี่ยเสบูโจจีเลยก็สีมังเงินชาบีโรปีดูสีลงเว็บมีเสียว ไต่ไปทาเลยดีจาร์มาพงนอจีเลยฮัลโหลป่าวเลยเจ้าเราพงนอจีเลยเดี๋ยวมาเจ้าเนาะว่าเนาะแต่มาอยากจะสุดเลยฮัลโหลแต่มาอยากจะสุดละก็พงนี้ก็เต็มไปด้วยเบียนเล่าเด้พงนี้ก็เต็มไปด้วยเบียนเล่าเด้คิดกับมันสีเราเด้ข้าจารอเมื่อเสียพี่พูดเล่าเช่นเนี่ยพงนี้เลยสีบาร์เลยดีพงนี้เลยอ่ะพงนี้มาในวันยาวจังเตียหัวบุ ลูเรียวอาจารย์ตีขาเก้ามุเนาะงาบ้าตีลาเมียบุเตียวเนี่ยเตียวเนี่ยเมียตาชีบุเนาะเชื่อเชื่อเข่งเงินเนียบุตีเตียวเรียวหัวบุเวชีบาร์เลยตีเตียวจอบีโรไหนไงเรามาเว้นหัวเลยเมื่อเสียเว้นเล่าเดอคาร์โรเปเร่ปูราบาดามาหัวเดลูเรโกตั้งไล่เงินบันทัดตั้งตาเนาะมุสลิมเอพีพี ฮินดูเว็บพี่เครียมเว็บพี่บาดามาชีเรลูเว็บพี่ปูราบาดามาฮอลโลชีเตียยากันน้องลูเซนเซมีมีแต่ลูมาฮอบาอุสุเรเตียหอมอยู่ฮอร์ดตีรกัวฮอบาร์เนาะจันนารูมอบิโรบารูมาแต่มารูนกคอมเมนโดทูแต่มูเรโกเตียฮอบิโรพิโอทาราอาลงเลตีบาร์เลตีโลมิโอลูมิโอเอมอนดิมู บาดายเอเมียนกวยมูกูเต็งอันซีบีกระดงตรงทาบีโรเนาะเต็งอันโอมาเมเออเมเมียนาเต็งอันเอเมียนาโอมาทักกอร์มาพยายเอสกาโกซวยพีบีโร่เนาะอมงตียารีโฮเมมุสลิมมงดีเรโฮเมตายนารีโอเทนเตียงพิโอเมสิตาเซโบรีโอเมียวบีโรเมนเซียพี่อังโลเม
ဒီလူတွေကိုကျွန်တော်တို့ကတန်ကာလို့ကျွန်တော်တို့ကတတ်မှတ်လို့မရပါဘူးဒီလူတွေပြောတာကိုကျွန်တော်တို့ဟုတ်လားအလွန်ဟုတ်လားချင့်ကြိမ်ပြီးတော့မှယုံရပါမယ်ဖျားသားတော်တွေကဖျားစကားကိုမဟုတ်ဘူးဆိုရင်ဒီလူတွေကဖျားသားတော်မဟုတ်ပါဘူးဂရုံးတုံးထားတဲ့သင်္ကန်းဝတ်ထားတဲ့ပါမန်လူဝတ်ကြောင်တွေပဲဖြစ်ပါတယ်ဒါကိုသိဖို့လိုပါတယ်ဟုတ်လားဒီ DPNS လူပေါင်းသစ်ပါတီကမဤသူစာမောင်းเนาะဒီ February 7ရက်နေ့ကဟောသွားတဲ့เนาะတရားဟောသွားတဲ့ဒီယထာလုပ်ငန်းဌာနเนาะပြည်သူယထာလုပ်ငန်းဌာနကအလုပ်သမားဒီ you know no ကြီးတွေကိုပြောသွားတဲ့ဟာရှိပါတယ်သွေးမကွဲပါနဲ့တဲ့သွေးကွဲလို့ရှိရင်ခွေးဆွဲမယ်တဲ့ဒီအချိန်မှာကျွန်တော်တို့ကဒီမိုကရေစီကိုတောင်းနေတယ်လူအခွင့်အရေးကိုတောင်းနေတယ်တောင်းတဲ့အချိန်မှာဒေါ်ဆန်းစုကြည်တို့ပြန်လွတ်ဖို့ NLD အမတ်တွေပြန်လွတ်ဖို့တခြားဟလာအမတ်တွေပြန်လွတ်ဖို့ဟလာကိုမြအေးတို့ပြန်လွတ်ဖို့တခြားလူတွေပြန်လွတ်ဖို့ကျွန်တော်တို့တောင်းတာဒါကိုကျွန်တော်တို့လုံးဝထောက်ခံပါတယ်เนาะနောက်ပြည်သူကရွေးချယ်တင်မြှောက်လိုက်တဲ့ပါတီကိုအာဏာလွှဲပေးဖို့လေဟလာဘယ်လို NLD ကနိုင်တဲ့အတွက် NLD ကိုလွှဲပေးဖို့ဟလာဒီမိုကရေစီနည်းရဟလာအုတ်ချုပ်ရေးအာဏာလွှဲပြဖို့တောင်းတာကိုကျွန်တော်တို့အနေနဲ့ဘယ်လိုမှညင်းလို့မရပါဘူး။ဘာလို့လဲဆိုတော့ဒီမိုကရေစီကိုလိုလားလိုချင်တယ်ဒီမိုကရေစီကိုထောက်ခံတယ်ဆိုရင်ဒီပြည်သူတောင်းတဲ့ဟာကိုကျွန်တော်တို့မထောက်ခံလို့မရပါဘူး။ကျွန်တော်ထောက်ခံပါတယ်ဒီနေရာမှာကျွန်တော်အပြတ်ပြောလိုက်မယ်။သို့တော့ဒီထောက်ခံမှုနဲ့ကျွန်တော်တို့ကရက်လို့မရပါဘူး။ဒီ CDM Civil Disobedience Movement ကဒီထောက်ခံမှုတွေပိုကျော်ပါတယ်။ဟလာကျွန်တော်တို့နိုင်ငံရဲ့လူပေါင်းသစ်ကိုနော်လူမျိုးမရွေးဘာသာမရွေးเนาะတန်းတူလူအခွင့်ရေးရမယ်เนาะယဉ်ကျေးမှုရတန်းတူမဲ့အုပ်စုတွေရဲ့เนาะတန်းတူမှုရှိမှုကိုခေါ်ဆောင်နိုင်မဲ့အဲ့ဒီတန်းတူညီမျှရေးကိုအခြေခံတဲ့တယောက်နဲ့တယောက်နဲ့เนาะလူမျိုးရေးသွေးမကွဲတဲ့ဘာသာရေးစိတ်ဝန်းမကွဲတဲ့လူပေါင်းတစ်ကိုထူထောင်ဖို့အလွန်အရေးကြီးပါတယ်နော်နော်မလို့ရှိရင်ကျွန်တော်တို့ဟလာဒီတမတော်တဲ့ကပဲဖြစ်ဖြစ်မဘာသာတဲ့ကပဲဖြစ်ဖြစ်ဗုဒ္ဓဘာသာနဲ့ဝင်ပြီးသွေးခွဲသွားမယ်ဗမာလူမျိုးကြီးဝါရနဲ့ဝင်ပြီးတော့သွေးခွဲသွားမယ်ဆိုရင်ကျွန်တော်တို့နောက်ထပ်အနှစ်50လောက်စစ်ဘိုလ်တွေရဲ့စစ်ကျွန် the bout ဘဝကိုပြန်ရောက်သွားမယ်ဒါကိုမမေ့ပါနဲ့နော်အဲ့ဒီဟာကိုကျွန်တော်ပြောရင်းနဲ့ကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကကချင်းညီကိုမောင်နှမတွေကိုဝင်ပြီးတော့တတ်တယ်เนาะဒီကိစ္စမှာကျွန်တော်လန်ဒန်မြို့တန်ယုံမှာကျွန်တော်ဟုတ်လားစကားပြောထားတာ2မိနစ်လောက်ကျွန်တော်ရှိပါတယ်ကျွန်တော်ဒါလေးကိုကျွန်တော်ဟိုပေါ့เนาะဟိုကျွန်တော်ပြချင်ပါတယ်เนาะအဲ့ဒီခဏလေးအတိခံပြီးတော့စောင့်ပေးကြပါ
ဒီနေ့တော့ဒီလောက်ပါပဲခင်ဗျာเนาะအရေးတော်ပုံအောင်မြင်ပါစေလို့ဆုမွန်ကောင်းပြုပါတယ်